မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမှာအသေးစိတ်အောင်ပဲဖြစ်ပါရစေဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းတွေကတော့ရန်ကုန်မှာပိုးတွေးမှုနှုန်းကျဆင်းလာတာ၁၀ရဲ့ကျော်ရှိပြီလို့ဒေါက်တာဇော်ဝေစုပြောတဲ့သတင်းလူများစုဝေးရနေရာဖြစ်သည့်ဈေးဖုန်ကြီးကြောင်ဘိုးဘွားရိပ်သာနယ်အချင်းထောင်တို့မှာအတ္တိပညာပေးခြင်းအလေးထားဆောင်ရွက်မယ်ဆိုတဲ့သတင်းနိုင်ငံတော်သမရနဲ့အတိုင်းမင်းငယ်ပုတ်ကိုရေပြီးတော့မှကြိုတင်မဲပေးမယ်ဆိုတဲ့သတင်း ကိုဗစ်ကာလာတဲ့မလိုလားအပ်သည့်ဆန္ဒပြမှုများမဖြစ်ပေါ်စေလိုကြောင်းအလို့သမားဝန်ကြီးပြောရဲဆိုတဲ့တွင်20 CVIA ကို COVID-19 ကူးစက်ခြင်းဖြစ်ပထမဆုံးတော့အမေရိကန်တည်ပြရဲဆိုတဲ့တွင်ထိုင်းနိုင်ငံပြည်စနစ်အားဆန္ဒပြမှုများအပြီးမှာထိုင်းဝန်ကြီးချုပ်မှအရေးပေါ်အခြေအနေကိုပြန်လည်ရုပ်သိမ်းလိုက်တယ်ဆိုတဲ့တွင်စာရတွေဖြစ်ပါရဲပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တွင်ဒီဘုတ်ကတော့ရန်ကုန်မှာပိုးတွေးမှုနှုန်းကျဆင်းလာတာဆယ်ရက်ကျော်ရှိပြီလို့ဒေါက်တာဇော်ဝေစုပြောရဲဆိုတဲ့တွင်ကိုတင်ဆက်ပေးကြပါရဲ ရန်ကုန်မှာပိုးတွေ့မှုနှုန်းကျဆင်းလာတာ၁၀ရာကျော်ရှိပြီဖြစ်တယ်လို့ရန်ကုန်ကိုဗစ်ကော်မတီရဲ့ဒုတိယဥက္ကဋ္ဌပမောက္ခချုပ်ပမောက္ခဒေါက်တာဇော်ဝေဆိုးကပြောကြားလိုက်ပါတယ်။ဒေါက်တာဇော်ဝေဆိုးကရန်ကုန်မှာအောက်တိုဘာ၁၀ရက်နေ့က positive လူနာ၂000တိတွက်ခဲ့ပြီးအဲဒီနောက်ပိုင်းတဖြည်းဖြည်းကျဆင်းလာပြီးတော့အခုချိန်မှာ600 900နဲ့တထောင်ပတ်ဝန်းကျင်မှာတန်းနေတာဖြစ်ပါတယ်။လုံးဝကျဆင်းလာတာမဟုတ်သေးဘူး။ဒါပေမဲ့အမြင့်ဆုံးကလည်းကျဆင်းလာတာ၁၀ရဲ့၁၂ရှိပါပြီလို့ဆိုပါတယ်။၁၀ပြည့်ကျဆင်းဖို့အတွက်အလုံးနဲ့သက်ဆိုင်ပြီးပေါ်လို့မပြသေးတဲ့ကြောင့်ရန်ကုန်တိုင်းဒေသကြီးအတွင်း COVID-19 ရောဂါနဲ့ပတ်သက်ပြီးအထူးသီးပြနေထိုင်ရတဲ့လိုင်းနာဆောင်ရွက်ရန်ပြောကြားချက်မှာထည့်သွင်းပြောကြားခဲ့ပါရ။မြန်မာနိုင်ငံရဲ့ COVID ပထမလှိုင်းမှာသေဆုံးသူ600ဦးသာရှိခဲ့ရမှာဒုတိယလှိုင်းတွင်သေဆုံးသူနှင့်ပိုးတွေ့လူနာဥယေရောအဆမတန်မြင့်တက်ခဲ့ပြီးအောက်တိုဘာလ22ရက်နေ့ထိ COVID ကြောင့်သေဆုံးသူဥယေဟာ10,000ဦးထိရှိခဲ့ပါရ။နိုင်ငံတွင် COVID ရောဂါဖြစ်ပွားသည့်အတ비ပြလူနာဥယေသည်4,000တထောင်ရှိပြီး၎င်းတို့ထဲမှဆေးရုံမှဆင်းွက်ရရှိသူဥယေသည်2,000တထောင် 144ဦးထိရှိပြီဖြစ်ကရငုံတိုင်းတွင်ပို့တွဲလူနာတိ3000ကျော်ထိရှိနေတာလဲဖြစ်ပါတယ်။ဒုတိယသတင်းတပုတ်အနေနဲ့လူအများစုဝေးရနေရဖြစ်သည့်ဈေးဘုံကြီးကြောင်းဘိုးဘွားရိတ်တာနဲ့အချင်းထောင်တို့မှာအသိပညာပေးခြင်းအလေးထားဆောင်ရွက်မဲ့ဆိုတဲ့သတင်းကိုတင်ဆက်ပေး جماعه တယ်။လူအများစုဝေးရနေရဖြစ်သောဈေးများဘုံကြီးကြောင်းများဘိုးဘွားရိတ်တာများအချင်းထောင်များမှာအသိပညာပေးခြင်းနဲ့ဆောင်ရွက်ရှောင်ရွက်ချက်များကိုတိကျစွာလိုက်နာဆောင်ရွက်ရေးရို့အတွက်အလေးထားဆောင်ရွက်သွားမယ်လို့ပြန်စုဝင်ကြီးဒေါက်တာမြင့်ထွေးကပြောကြားလိုက်ပါတယ်။ နေပြည်တော်ရှိကျမိုင်နယ်အောက်သာဝွင့်ကြီးဌာနမှကျင်းပပြုလုပ်ခဲ့တဲ့လူရှင်များကကိုဗစ် -19 ကာကွယ်ထင်းကြခုတာရေးအမျိုးသားစင်ဘူကော်မတီထံသို့လူရမ်းမှုခမ်းနားမှာကျမိုင်နယ်အောက်သာဝွင့်ကြီးဌာနပြည်သူ့ဝန်ကြီးကပြောကြားခဲ့တာဖြစ်ပါရေရောဂါကူးစက်ဖြစ်ပွားခြင်းခံရပါကရောဂါပြင်းထန်နိုင်ပြီးသေဆုံးနိုင်ခြင်းများသောအသက်ကြီးသူများနဲ့ရောဂါခံရှိသူများအနေနဲ့တတ်နိုင်သမျှအိမ်မှာနေထိုင်ခြင်းနဲ့မိမိနေအိမ်မှာပဲသီးသန့်နေထိုင်ဆောက်တော့ခြင်းများကိုလိုက်နာဆောင်ရွက်ကြရန်လို့ဆွေးပါရဲ ဒါအပြင်ကိုဗစ် -19 ကူးစက်ဖြစ်ပွားမှုကိုအ мян စုံထိတ်ထုံနိုင်ရတဲ့အတွက်ပြည်သူများရဲ့ပအဝင်လိုက်နာဆောင်ရွက်မှုသည်အ திக ရည်ကြီးဆုံးဖြစ်ကကူးစက်ဖြစ်ပွားမှုကိုထိရောက်စွာဟန်တားနိုင်ရတဲ့အတွက်ဌာနဆိုင်ရာဖွဲ့စည်းများနဲ့ပူးပေါင်းကအရှိန်ဟုံမြင့်ဆောင်ရွက်သွားမယ်လို့လည်းထပ်မံပြောဆိုခဲ့ပါတယ်။ထို့နောက်ကိုဗစ် -19 ဒုတိယလှိုင်းဆီမှာရုတ်တရက်လူနာများပြားလာပြီးဆေးရုံများမှာလူနာများထားရှိကုသရန်အခက်အခဲများရှိခဲ့တော့လဲရန်ကုန်တိုင်းမှာစုစုပေါင်းလူနာဦးရေ6,000ခန့်ကို တရှိကုသပေးနိုင်သောကိုဗစ် -19 ကုသရေးဌာနအသစ်၁၄ခုကိုဖွင့်လှစ်နိုင်ခဲ့တယ်လို့သိရပါရယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့တမဲချက်များအရမြန်မာနိုင်ငံတွင်ရောဂါပိုးကူးစက်မှုသည်ဈေးများမှအများဆုံးကူးစက်ခြင်းဖြစ်တယ်လို့ဖုံးတော်ကြီးကြောင့်ဘိုးဘွားရိတ်တာနဲ့ဆက်ရုံများမှအစုလိုက်ကူးစက်မှုတွေတွေ့နေရတယ်လို့ကျန်းမာရေးအသိပညာမြင့်တင်ရေးဌာနကဝန်ညားရေးမှုဒေါက်တာတန်းနိုင်စိုးကပြောကြားထားတာလည်းဖြစ်ပါရယ်။တတိယသတင်းဘောအနေနဲ့နိုင်ငံတော်တမရနဲ့အတိုင်ပင်ခံပုဂ္ဂိုလ်တို့နေပြည်တော်မှာတွေ့တင်မဲပေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရယ်။ နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစွတ်ကြည်တို့2020ပြည့်နှစ်ရွေးကောက်ပွဲအတွက်နေပြည်တော်မှာတွေ့တင်ဆန္ဒမဲပေးသွားမှာဖြစ်တယ်လို့ဥတော်ထေရဲ့ပြောပြကြဲရတီးရပါရဲယနေ့အောက်တိုဘာလ23ရက်နေ့နေ့လယ်ပိုင်းအချိန်ကသမ္မတအိမ်တော်မှာကျင်းပပြုလုပ်ခဲ့တဲ့သမ္မတရုံသင်စားရှင်းလင်းပွဲမှာညွှန်ကြားမှုချုပ်ဥတော်ထေရဲ့ဒတင်းမီဒီယာများရဲ့မေးမြန်းချက်ကိုပြန်လည်ဖြေကြားခဲ့တာဖြစ်ပါရဲသမ္မတနဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တို့နေပြည်တော်မှာတွေ့တင်မဲပေးမှာတပ်ဆာယာကော်မရှင်ဖွဲ့ပွဲရုံမှာပုံစံ55ရှောက်ပြီး ကျွတ်င့်မဲပေးသွားမှာဖြစ်ပါတယ်လို့ဥရောသေးကပြောဆိုခဲ့ပါရဲကျွတ်င့်မဲပေးရမှာနိုင်ငံတော်တမရအုပ်မြင့်တီရန်ကုန်တိုင်းတာမွေမြို့နယ်မဲဆန္ဒနယ်အနေနဲ့နိုင်ငံတော်ရဲ့တာမွေငါပုတ်ကိုတောင်းဆန်းစုကြည့်ပြီးဗဟန်းမြို့နယ်တို့အတွက်ကျွတ်င့်ဆန္ဒနယ်မဲပေးသွားမှာဖြစ်တယ်လို့သိရပါရဲနေပြီးတော့မှတမရနယ်အတိုင်းငါပုတ်ကိုပါဝင်ကျွတ်င့်မဲပေးသူစုစုပေါင်းတသိန်းကျော်ထိရှိနေတာလည်းဖြစ်ပါရဲကိုဗစ်ကာလတွင်မလိုလားအပ်သည့်ဆန္ဒပြမှုများမဖြစ်ပေါ်စေလိုကြောင်းလို့သမဝွင့်ကြီးပြောတဲ့ဆွေးတဲ့ရင်းကိုတင်ဆက်ပေးကြပါရဲ ယောဂကုဆတ်ပြန့်ပွားနေမှုဖြစ်ပွားနေသည့်ယခုကာလတွင်မလိုလားအပ်သည့်ဆန္ဒပြမှုများမှဖြစ်ပေါ်စေရွတ်ပညာပေးဆောင်ရွက်မှုများပြုလုပ်ပေးစေလိုကြောင်းလို့သမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနပြည်သူ့ဝန်ကြီးဦးသိန်းစွေကပြောကြားလိုက်ပါတယ်။လို့သမားလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနပြည်သူ့ဝန်ကြီးဦးသိန်းစွေနဲ့လို့သမားဖွဲ့စည်းများမှကုစရည်များနဲ့ညှိနှိုင်းစည်းဝေးမှာပြောကြားခဲ့တာဖြစ်ပါတယ်။စီးပွားရေးလုံငွေများပြန်လည်ထူမတ်နိုင်ရေးအတွက်ကြိုးပမ်းဆောင်ရွက်နေမှုများပေါ်လို့သမားများဘက်မှာလည်း နားလည်မှုရှိစွာဖြင့်ဝိုင်ဝင်းပူပေါင်းဆောင်ရွက်သွားကြရန်လိုအပ်မှဖြစ်တဲ့လူလည်းကောင်ကပြောကြခဲ့ပါတဲ့ဒါပြင် ERT အတိုင်းတွင်ရှိဆက်ရုံလုတ်ရုံများအားကြမိုက်ဥစည်းဌာနရဲ့တမတ်ချက်များနဲ့ညှိစစ်စီပြီးအမြန်ဆုံးပြန်လည်ဖွင့်လှစ်နိုင်ရေးအတွက်ကိုလည်းသက်ဆိုင်ရာတို့တင်ပြညှိနှိုင်းစီစဉ်ဆောင်ရွက်ပေးသွားမှာဖြစ်တယ်လို့သိရပါတဲ့ရောဂါကာကွယ်စည်းမပေါ်ပေါင်းပြီးအလုံးသမားများအနေနဲ့ဆက်ရုံလုတ်ရုံအိဆောင်နဲ့အခြားလူစုလူဝေးနေရာများမှာကြာခဏလက်ဆေးခြင်းနှာခေါင်းစည်းတက်ခြင်း တဦးနဲ့တူခက်ခေါ်ခွာနေထိုင်ခြင်းတို့ပြင်ယခုကက်ယောဂါကြီးကိုကောက်ွယ်နိုင်မှာဖြစ်တယ်လို့ထပ်ပါပုဂ္ဂကထပ်မံပြောဆိုခဲ့ပါရဲထို့နောက်လို့တမများအနေနဲ့ကျမိုင်နဲ့အောက်သာဝုန်ကြီးဌာနရဲ့ညွှန်ကြားချက်များနဲ့ညီလိုက်နာဆောင်ရွက်ပြီးယခုအချိန်မှာစိတ်ရှိမှုတီခတ်မှုနားလည်မှုရှိမှုနဲ့ပူပေါင်းဆောင်ရွက်မှုတို့ကိုပုံမုံလှုပ်ဆောင်ရလိုအပ်ကြောင်းလည်းပြည်တော်စုဝန်ကြီးကထဲသွင်းပြောဆိုခဲ့တာဖြစ်ပါရဲဆက်လက်ပြီးရန်ဒီဆီဗီယာကို COVID-19 ကူးစက်ခြင်းဖြင့်ပထမဆုံးတုံ့မှုအမေရိကန်အင်တီဗျူရယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရဲ ၎င်းစာတောင်းတဲ့ဆေးဝါးကုက္ကေယ एफडीए ကရန်ဒီဆီဗီယာဆေးကိုကိုဗစ်ရောဂါပထမဆုံးကုသဆေးဖြစ်တည်ပြုပေ त त းလိုက်ပါတယ်ဒီဆေးကိုစေရုံတက်ဖို့လိုအပ်တဲ့လူနာရီမှာကုသပေးဖို့ဗိုင်းရပ်စ်နိုင်နိုင်ဆေးဖြစ်ထောက်ကန်ချက်ပေးကြတာဖြစ်ပါတယ်ဒီဆေးကိုကယ်လီဖိုးနီးယားချီဆိုင်ဂီလီဆိုင် ንስ ကထုတ်ပြီးဖက်ကလူရီလို့လည်းခေါ်ပါတယ်အမေရိကန်မျိုးသားအကြမ်းပိုင်းတက်သူကလေလာမှုတစ်ခုရဒီဆေးဟာရောဂါတက်တာဈေးပြီး15ရည်နေကဆယ်ရည်အတွင်းအချိန်တိုအတွင်းပြောင်းလဲတက်တာလာဆေးကြောင်းသိရပါတယ် ဒီစေ့ကိုနှွေးဦးကလေးကအရေးပေါ်အခြေအနေမှာသုံးဖို့ခွင့်ပြုပေးခဲ့ပြီးယခုကိုဗစ် -19 ကူးစက်ရောဂါမှာအမေရိကန် FDA ကထောက်ခံချက်အပြုအဝါရရှိထားတဲ့ပထမဆုံးဆေးဝါးဖြစ်လာတာလေဖြစ်ပါရဲ့။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ထိုင်းနိုင်ငံဘေးရင်စနေအဆန္ဒပြမှုများပြီးမှထိုင်းဝန်ကြီးချုပ်မှာအရေးပေါ်အခြေအနေကိုပြန်လည်ရုပ်သိမ်းလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ထိုင်းနိုင်ငံဒီအစိုးရနဲ့ဘေးရင်စနေအဆက်ကျင်ဆန္ဒပြမှုများအဆုံးသတ်ရဲ့ရည်ရွယ်သည့်အရေးပေါ်အမိန့်ကိုအောက်တိုဘာလ22ရက်နေ့ကပြန်လည်ရုပ်သိမ်းလိုက်ပါရစေ။ အဆိုအထုတ်ပြန်ကြရာ72နှစ်၊စင်ကာပူချိန်တနာရီနေ့ဒီလူငါးဦးတို့မှာလူငါးဦးထပ်ပေါ်တော့နိုင်ငံရေးစူဝေးမှုများနဲ့လုံခြုံရေးကိုထိခိုက်နိုင်သောသတင်းများထုတ်ဝေခြင်းများကိုရပ်တန့်ပစ်မည်ဟုဆိုလိုခဲ့တာပါပြည်ထောင်သောခြေနေကိုဂျင်ညာယံဥဆောင်သည့်လက်ရှိစံဖတ်မှုခြေနေသည်ကျော်ပါသွားပြီးအဆိုအရာရှိများနဲ့အဆိုအေဂျင်စီများမှာပုံမှန်ဥပဒေများကိုလိုက်နာနိုင်သည့်ခြေနေသို့ရောက်ရှိသွားသည်ဟုဂျင်ညာချက်မှဖော်ပြထားပါသည် ဝင်ကြီးကျောက်ပရာရောကိုတုံရဲ့ကြာနှုတ်ထွက်ရဆန္ဒပြခဲ့ကြတော့ဆန္ဒပြသူများကအဆိုပါစီဇင်ကိုပြန်လဲရုပ်သိမ်းခြင်းသည်မလို့လောက်ကြောင်းပြောကြခဲ့ပါရယ်ဒီတော့တွင်မှာပဲဗုဒ္ဓုန်းနေကဖန်ဆီးခံခဲ့ရတဲ့ဆန္ဒပြခေါဆောင်တယောက်ဖြစ်တဲ့ကျောင်းသူပတ်ဆာရာဗယ်လီကိုလည်းဂျာတာရင်းနေမှာပြန်လဲလှုပ်ပေးခဲ့တာလည်းဖြစ်ပါရယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများတင်ဆက်မှုစီဇင်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6နာရီခွဲချိန်မှာတင်ဆက်ပေးနေပါရယ်ကျေးဇူးတင်ပါတယ်